မော်စိန်ဝင်းပရိကုံးရဲ့ပချိုင်ကလေးဆိုတဲ့ကြပြောင်းရွှေဆိုတော့မှာဖြစ်ပါလေပချိုင်ကလေးပြုံးလင်းပကွက်မြဝန်းနဲ့နေရှက်တက်လေတော့ချစ်သူခင်မောင်နဲ့တွေ့စဉ်ဝိလိမြဝန်းမြားကြီးရှုံးကခုနှုတ်တရားသကထာလေးဝိလော်လေးလို့နုညံ့သည်နုညံ့မစင်သူပါပင်ကိုညင်ညင်ဖော့ဖော့ရွာရွာကလေးမွေ့မွေ့ပြီးတော့ရွှတ်သွေးဆူဆူပါမှုမှုမှာပြုံးလို့ပချိုင်ပေါ်လာမည်မောင်ချစ်သူငယ်ဟိုလူကမွေးဒီလူမွေးနေနုထွေးနီမြန်းပါနှချမ်းမှာအနန်းချေရာခင်ခဲ့တာလားပြန်စင်းသားမှပါပင်နုညံ့ချိုင်ရွေခွတ်အောင်မျက်နှာညားခဲ့လေသလားမောင်စိန်ဝင်းပရိကုံဖြစ်ပါလေ